ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေနောက်ထပ်မင်းကိုလေးမေးထားတဲ့သူကတော့ကိုစောမဲမကိုစောမဲဟုတ်ပြီအသက်က24နှစ်ပါဆရာကြီးအရွယ်ကောင်းလေးဟင်္ဒရာမှာနေပါတယ်အယောင်ဝင်တန်းမှာအယောင်ဝင်တန်းဟုတ်ပြီဆရာကြီးခင်ဗျာတဲ့တစ်ချက်ဘူးဘာယောင်နေတော့မပြောဘူးနော်ဖုန်းဆိုင်ဖုန်းဆိုင်ဟောဒါအနေကင်းပါလေဟုတ်ပြီဆရာကြီးခင်ဗျာတဲ့တစ်ချက်ဘူးခောက်နဲ့ပတ်သက်ပြီးသပင်ပြန်ပေါက်ဖို့ဘလို့အသုံးဝင်လဲတဲ့ဘလို့သုံးတင်တယ်လဲသိချင်ပါရဲ့ခင်ဗျာတစ်ချက်ဘူးကောက်ကသပင်ပေါက်တယ်ဆိုတာကတော့ဒါသူတယောက်စကားတယောက်နာပေါ့နော်စကားလည်းတပေါက်ပဲရှိရင်နားလည်းကြားစရာနှစ်ခုရှိတော့အမျိုးမျိုးပြောကြတယ်နော်ဆရာမြန်မာနိုင်ငံမှာဆရာအပေါ်ဆုံးနိုင်ငံပဲပါလို့ဆိုရင်မြန်မာနိုင်ငံမှာတယောက်လာလို့ရှိရင်တမျိုးစင်းနီးပါလာတယ်။နောက်ကမှတ်ချက်ပါတယ်မယုံမရှိတဲ့ကိုတွေးဆိုတာမျိုးပေါ့နော်။ဇင်းပြန်ပေါ်ဖို့ဆိုတာကတော့ဇင်းရဘယ်တော့အခါမှကျွတ်တယ်လဲဆိုရင်ပူရင်ကျွတ်တယ်။ဇင်းပြန်ပေါက်ချင်ပါလို့ဆိုရင်အေးအောင်နေရမယ်။အေးအောင်နေဖို့ဆိုတာတပတ်ကိုအနည်းဆုံးနှစ်ကြိမ်ခေါင်းလျှော်ရမယ်။အဲ့ဒီခေါင်းလျှော်တဲ့ခါမှာခေါင်းလျှော်ပြီးမှရေချိုးတာတော့အထူးရှောင်ရမယ်ခေါင်းလျှော်မယ်နေ့ဆိုရင်ရေတော့စီးသွားအောက်ပိုင်းတွေကိုအရင်လောင်းဒူကောင်းနေလောင်းဒူကောင်းနေလောင်းတင်မလောင်းတင်မလောင်းပြီးတော့မှ AC တကူလုံးလောင်းရေချိုးလို့ပြီးခါနီးနောက်ဆုံးအဆင့်အကြာတော့မှခေါင်းကိုရေလောင်းပြီးတော့လျှော်လိုက်ပါလို့အဲ့လိုမှန်မှန်လေးလုပ်ပြီးလို့ရှိရင်ကျွထားလေတက်တာရုံမကပြန်ပြီးစပင်နူလေးတောင်မှထွက်လာနိုင်ပါတယ်လို့ဟုတ်ကဲ့ပါတစ်ချဘိုးခေါက်နဲ့ပတ်သက်ပြီးတော့ဘလို့အသုံးဝင်လဲအဲ့ဒါတော့ဒီတစ်ချဘိုးဆိုတာတကယ်တမ်းပြောရင်တစ်ချဘိုးကအပူတစ်ချဘိုးအပူဆိုတာဆရာတွေသုံးကြပါတယ်လုံးဝ230လောက်ကတော့လူတွေအေးအေးတက်များတယ်ယာတိဥလူလည်းအေးတယ်အစာအတော့တွေအေးတော့စေဝါအဖြစ်လည်းသုံးတယ်ဓာတ်စာအဖြစ်လည်းတော့ပါလေအခုခင်မာတော့ဒီမှာဆိုဆရာဆိုတစ်ချဘူးဆိုတာလုံးဝဝယ်မတင်တော့ဘူးမရှိလည်းမရှိဘူးမတော့လည်းမတော့ပါဘူးကြောက်လူရင်းနဲ့တူရှင်းပြောကြတာတော့ဒါဒီခင်မာတစ်ချဘူးအသုံးပြုဖို့စိတ်မကူးပါနဲ့လို့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာကြီးရှင်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစေဗျာ